မင်္ဂလာပါကျွန်တော်နိုင်ငံဒီအရန်ပူနေပါတယ်အပြင်မှာ36ဒီဂရီစင်တီဂရိတ်ဖြစ်နေပါတယ်အလွန်အေးတဲ့နိုင်ငံက36ဒီဂရီစင်တီဂရိတ်ဆိုတော့အရန်ပူနေပါတယ်ကျွန်တော်ရက်တိုင်းတစ်ဖြတ်ဖြတ်ခတ်နေရခြင်းဖြစ်ပါတယ်မင်္ဂလာပါမင်္ဂလာပါကျွန်တော်ဏီကုန်းပိုင်းကိုစပြောပါတော့မယ်မနေ့ဖြေဆိုကျွန်တော်ရှေ့လေးလုံးနှစ်ပတ်လေပါကျွန်တော်ဒီနေ့ကစပြီးတော့ဏီကုန်းနေစပြောနေပါပြီမနေ့ဖြေမှာကျွန်တော်ရှေ့လေးလုံးအကြောင်းကိုပြောပြီးတော့ကျွန်တော်ဏီကုန်းချုပ်မှာပါကျွန်တော်အခုပြောချင်တဲ့ရွေးကောက်ပွဲအကြောင်းလေးတွေကျွန်တော် no vote အကြောင်းလေးတွေပြောပြီးတော့ NLD ကိုမဲပေးပေးကိစ္စပြောတဲ့အကြောင်းတွေကျွန်တော်တင်ထားတဲ့ခေါင်းစဉ်တွေအားလုံးကိုကျွန်တော်အချင်းချုပ်ပြီးတော့ conclusion ပြောတော့မှာပါအဲ့ဒါပြီးသွားရင်လည်းကျွန်တော်အကြောင်းတွေကိုကျွန်တော်နောက်နေ့တွေမှာကျွန်တော်အဆင်ပြေသလိုကျွန်တော်ရဲ့ audio book ကိုကျွန်တော်ဆက်ရေးမှာပါလှိုင်ဝင်းရဲ့ဒသနာများကိုကျွန်တော်ဆက်ပြောမှာပါအဲ့ဒီချိန်ကျရင်နိုင်ငံရေးနဲ့ဆိုင်ခြင်းမဆိုင်ပါတော့မယ်ကျွန်တော်အကြောင်းကျွန်တော်ပြောပါတော့မယ်ဘူးစုတာတွေအဖြစ်ကျွန်တော်ပြောမှာပါဒီထဲမှာတော့အကုန်ပါလာမှာပါကျွန်တော်ရင်းမြများတော့ပါတယ်အပူမကန်အောင်အပူတွေဖြစ်နေတဲ့အတွက်မင်္ဂလာပါခင်ဗျာဥကျော်ဟင်းရဲ့အတိတ်ပဲရှိသောလူဆိုတဲ့တခြင်းကိုကျွန်တော်တင်ထားပါတယ်တခြင်းစာသားတွေအရန်ကောင်းပါတယ်ယခုလက်ရှိဖြစ်နေတဲ့မြန်မာနိုင်ငံကြီးလောကနဲ့အလွန်အမတန်တိုက်ဆိုင်နေပါတယ်ဥကျော်ဟင်းရဲ့အတိတ်ပဲရှိသောလူတခြင်းကိုကျွန်တော်တင်ထားပါတယ်ဥကျွန်တော်ပြောချင်တဲ့အကြောင်းအရာများနဲ့လည်းအများကြီးတိုက်ဆိုင်ပါတယ်အတိတ်ပဲရှိသောလူပါဥကျော်ဟင်းအမျှော်မြင်ရှိစွာနဲ့အသွေးသနာတွေတင်ထားပါတယ်အိမ်မှာဥကျော်ဟင်းကနောက်ဆုံးပြောသွားပါတယ်တခြင်းထဲမှာဆုံးဖြတ်လိုက်တဲ့အဲ့တော့ကျွန်တော်တို့မှန်မှန်ကန်ဆုံးဖြတ်ကြပါဆုံးဖြတ်လိုက်တဲ့အတိတ်ပဲရှိသောလူဖြစ်ဖို့လိုပါတယ်အဲ့ဒါကြောင့်ကျွန်တော်တင်ထားခြင်းဖြစ်ပါတယ်ကျွန်တော်တို့ဒီမှန်မှန်ကန်ဆုံးဖြတ်ရမယ့်အချိန်ကြာနေပါပြီကျွန်တော်တို့ဒီအတိတ်ပဲရှိသောနိုင်ငံသူနိုင်ငံသားကောင်းဖြစ်ဖို့အတွက်ကျွန်တော်ဆုံးဖြတ်ရမယ့်အချိန်ကြာနေပါပြီဒါကြောင့်ဆုံးဖြတ်ကြပါကျွန်တော်ပြောပြီးသားလေကျွန်တော်ဒီမဆဲပါဘူးလူကြီးမင်းတို့ဆဲတာကြားကျင်တာလဲကျွန်တော်ကြားကျင်ရင်လဲကျွန်တော်မပြောနိုင်ပါဘူး UK နိုင်ငံရဲ့ဥပဒေအောက်မှာဒီမိုကရေစီနိုင်ငံသူနိုင်ငံသားတယောက်ရဲ့ဥပဒေ citizen right citizen duty ဖြစ်တဲ့အတွက်ကျွန်တော်ဒီမဆဲလို့မရပါဘူး UK နိုင်ငံရဲ့ internet law internet ကိုကွန်ရက်ကိုကျွန်တော်ယူသုံးထားတဲ့အတွက်ကျွန်တော်မဆဲပါဘူးဆဲလဲမဆဲပါဘူးဒီမိုကရေစီဆိုတာလွတ်လပ်စွာပြောဆိုခွင့်ရှိပေမဲ့တဘာသူရဲ့အခွင့်အရေးကိုတော့လုပ်လို့မရပါဘူးအဲ့တော့ဒီမိုကရေစီဆိုပြီးတော့ဘာဒီမိုကရေစီတဲ့လုပ်မနေပါနဲ့ဒီမိုကရေစီမှာဥပဒေပေါင်းနေနဲ့ကန့်သက်ထားပါတယ်ကျွန်တော်အရင်နေ့ကအများကြီးအဲ့ဒါတွေကျွန်တော်ရှင်းပြထားပြီးပါပြီဒီမိုကရေစီဆိုတာနဲ့လွတ်လပ်စွာပြောဆိုခွင့်မရှိပါဘူးတဘာသူကိုဆဲဆိုလို့မရပါဘူးတဘာသူကိုစော်ကားလို့မရပါဘူးမိမိအမြင်ကိုတင်ပြတဲ့နေရာမှာတဘာသူနစ်နာသွားရင်ဒီမိုကရေစီမဟုတ်ပါဘူးခင်ဗျာအဲ့တော့ကျွန်တော်ဒီနေ့ခေါင်းစဉ်တွေအများကြီးတင်ထားတယ်ကျွန်တော်မနေ့ကလည်းပြောသွားပြီးခေါင်းဆောင်တဲ့ခေါင်းဆောင်ရွေးမယ်ဒေါ်အောင်ဆန်းစုကြည်ကိုရှင်နိုင်သောခေါင်းဆောင်မြန်မာပြည်မှာမရှိပါဘူးဒေါ်အောင်ဆန်းစုကြည်တဲ့တာတော်ခေါင်းဆောင်လည်းမရှိပါဘူးဒါကြောင့်ကျွန်တော်တို့ရဲ့အိမ်တော်ဦးစီးကိုဒေါ်အောင်ဆန်းစုကြည်ကိုပဲရွေးချယ်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဥခေါင်းစဉ်လေးတွေနေကုန်းလေးတွေကျွန်တော်စပြောပါပြီကျွန်တော် PR ဆိုတဲ့အကြောင်းပြောမှာပါသူတို့ပြောနေတဲ့ sanction ပေါ့ဒုက္ခသည်ဆိုတဲ့အကြောင်းပြောမှာပါကျွန်တော်ကပ်ဘေးအလွန်စီးပွားရေးအခုကိုဗစ်ကာလမှာတစ်ကမ္ဘာလုံးကိုဗစ်တွေဖြစ်နေပါတယ်ကိုဗစ်ကာလမှာတစ်ကမ္ဘာလုံးစီးပွားရေးတွေပိတ်ဆို့အခက်အခဲတွေဖြစ်နေပါတယ်အလုပ်ကိုင်းအခွင့်အလမ်းတွေဆုံးရှုံးပြီးတော့နိုင်ငံတိုင်းကဝင်ငွေတွေကျဆုံးနေပါတယ်သူတို့နိုင်ငံရဲ့စီးပွားရေးတွေ30%အမေရိကန်နိုင်ငံရဲ့စီးပွားရေးတွေ extraction 30%ကျုပ်သွားပါပြီ UK နိုင်ငံမနေ့ကဗဟိုဘဏ်ကဘန်တော့အင်္ဂလန်ကမနေ့ကကြေညာပါတယ်မိမိကျွန်တော်တို့မျှော်လင့်ထားတာတဲ့အချိန်ပိုကြာပြီးမှ UK နိုင်ငံစီးပွားရေးပြန်လည်နှိုးထမှာပါဒါကြောင့် UK နိုင်ငံကဒုက္ခသည်များကိုကျွန်တော်အထောက်ပံ့ပေါ့ UK နိုင်ငံကပေးနေတဲ့အထောက်ပံ့ဝန်ကြီးဌာနကိုဖျက်သိမ်းပြီးတော့အခုလက်ရှိအစိုးရကတခြားဝန်ကြီးဌာနအောက်ကိုထည့်လိုက်ပါပြီအဲကြောင့်သူတို့တွေနိုင်ငံမှာလဲစင်ပိန်ကျွဲလောက်ရှိပါတယ်ကျွန်တော်တို့အလူအတန်းပေးတယ်ဆိုတာကူညီတယ်ဆိုတာမိမိပတ်စံချမ်းသာမှမိမိမှငွေပုံငွေရှန်ရှိမှမိမိကိုထောက်ခံတဲ့လူတွေကိုကူညီကြခြင်းဖြစ်ပါတယ်
သူတို့နိုင်ငံမှာလည်းအခက်ခဲတွေရှိနေပြီးသူတို့နိုင်ငံမှာလည်းစီးပွားရေးအရသူ့ပြည်သူလူထုတော်သူပြန်ကျွေးဖို့အတွက်သူစ조사နေရတဲ့အချိန်မှာကျွန်တော်တို့ငွေကြေးအမြောက်အများအကူအညီတွေပေးဖို့အတွက်အများကြီးအနှောက်အယှက်တွေဖြစ်သွားပါပြီဒါတွေကိုမြန်မာနိုင်ငံမှာရှိတော့နိုင်ငံသူနိုင်ငံသားများသိစေခြင်းတဲ့အတွက်ကျွန်တော်ပြောတာပါ NGO အဖွဲ့အစည်းများကိုကျွန်တော်ပြောတာပါအရန်မမျှော်လင့်ကြပါနဲ့သူ့နိုင်ငံမှာကျွန်တော်တို့ဥရောပနိုင်ငံသူနိုင်ငံသားတွေ UK နိုင်ငံသူနိုင်ငံသားတွေ US နိုင်ငံသူနိုင်ငံသားတွေကိုတော့ပြန်လဲထောက်ပံ့ဖို့အတွက် US လွှတ်တော်မှာဆိုအခုထိအငင်းပွားနေပါတယ်အောက်လွှတ်တော်မှာမဲဖေးဝဲပြီးပါပြီဒီမိုကရက်တွေက3 trillion ထောက်ပံ့ကြေးလုပ်ဖို့ဒါပေမဲ့အထက်လွှတ်တော်မှာ Republican တွေက1 trillion ပဲဆိုတော့အငင်းပွားနေပြီယနေ့ထိအထက်လွှတ်တော်မှာဥပဒေမပြထိုင်ဒီနေ့ဒီနောက်ဆုံးနေ့ပါမနေ့ဖြစ်ဆိုသူတို့လွှတ်တော်ပိတ်သိမ်းပါတော့မယ်ရွေးကောက်ပွဲအတွက်အဲ့ဒီခါကျတော့ဒေါ်နယ်ထရန့်ကလည်းဝန်နေပေးထားပါတယ်မင်းတို့ဒီနေ့မှမင်းတို့နှစ်ဖက်သဘောတူညီမှုမရဘူးဆိုရင်သူဒီ executive order ဆိုတာဆိုင်းထိုးပါတော့မယ်ကျွန်တော်ဒါကိုကျွန်တော်ပြောချင်တာသူအမေရိကန်နိုင်ငံရေးဖြစ်ပေမဲ့လေသူ့နိုင်ငံသူနိုင်ငံသားတွေကိုတော့သူပြန်ကျွေးဖို့အတွက်သူ့နိုင်ငံစီးပွားရေးကျဆင်းသွားတဲ့အတွက်အငင်းပွားနေကြတာပါဒါကြောင့်ကျွန်တော်ကကပ်ဘေးအလွန်စီးပွားရေးကိုပြောနေခြင်းဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့တွေဒီကိုအားကိုရတော့မယ်နောက်2နှစ်3နှစ်4နှစ်5နှစ်ဆိုတဲ့အချိန်ကာလမှာနိုင်ငံတကာကအကူအညီတွေရဖို့မလွယ်တော့ပါဘူးကုလသမဂ္ဂဆိုတာလေအဲ့ဒီနိုင်ငံတကာကအကူအညီနေတဲ့ကုလသမဂ္ဂရက်တည်နေတာပါခင်ဗျာ FAO မြန်မာနိုင်ငံကိုဒုက္ခသည်တွေကိုကျွေးနေတဲ့ကုလသမဂ္ဂဆိုတာနိုင်ငံတကာကချမ်းသာတဲ့နိုင်ငံတွေကပတ်စံပေးလို့ရနေတာပါကုလသမဂ္ဂမှာစီးပွားရေးမရှိပါဘူးဥပိုင်လို့စီးပွားရေးလုပ်ထားတာမရှိပါဘူးမြန်မာစီးပွားရေးဖောင်ဒေးရှင်းလို့စီးပွားရေးလုပ်ထားတာမရှိပါဘူးအဲ့တော့ချမ်းသာတဲ့နိုင်ငံတွေကိုယ်တိုင်ဒုက္ခတွေရောက်နေကြပြီစီးပွားရေးတွေဒါအရှိတရားပါအဲ့တော့ဒုက္ခတွေဖိအားတွေဆိုမြှောက်ပြီးတော့လူတွေထွက်ပြေးအောင်မလုပ်ကြပါနဲ့အမျှော်မြင်ရှိကြပါကျွန်တော်တင်ငယ်ကြီးကလှမ်းရည်တယ်ဗြိတိရှမှာ air con မသုံးတာလားair con ကျွန်တော်တို့သုံးပါတယ်တပတ်3-5ရက်ပဲဖြစ်တဲ့အတွက်ကျွန်တော်တို့ယူမသုံးတာပါပူတာ3ရက်2ရက်ပါမကြခင်ကျွန်တော်တို့ပြန်အေးမှာပါချက်ချင်းအေးတာပါအဲ့တော့air con ဝယ်ထားပြီးအိမ်မှာအလုပ်ရှုပ်လို့ကျွန်တော်မဝယ်ထားတာပါ air con သုံးပါတယ်ဒါပေမဲ့အများဖြစ်တော့မသုံးပါဘူးဘာဖြစ်လို့ပူတာက1ရက်2ရက်ပဲဖြစ်ပါတယ်ကျွန်တော်နိုင်ငံကဟီတာပဲသုံးတာပါဒါအေးတဲ့နိုင်ငံပါဥရောပအားလုံးမှာကျွန်တော်တို့ရုံးဆောက်ဦးထဲမှာ air con မရှိပါဘူးအခုလို့အရန်ပူလာတဲ့ခါမှာကျွန်တော်တို့ centralization ပေါ့ကျွန်တော်စေးရုံမှာဆို centralization ခြေလာတာတစ်ဆင့်နော်air handling unit အကြီးတွေကနေပြီး duct line တွေကနေတစ်ဆင့်ကျွန်တော်တို့လေအေးပေးဆက်ပေးပါတယ်ကျွန်တော်အိမ်မှာလည်းအသေးလေးတစ်လုံးရှိပါတယ်ကိုပိုင်ရှိပါတယ်ဒါပေမဲ့အဲ့ဒါလည်းမလုံလောက်ပါဘူးခင်ဗျာဘာလို့အိန္ဒိယကျွန်တော်တို့အလုံလောက်ထားတဲ့အတွက်မြန်မာနိုင်ငံမှာလို့ကျွန်တော်တို့ကဗရင်းပေါက်တကားတွေမရှိပါဘူးခင်ဗျာဘာလို့အေးတဲ့ခါကျတော့အိန္ဒိယ double glass လို့ကမှန်နှစ်ထပ်နဲ့နေရပါတယ်တကယ်အေးတဲ့အချိန်မှာလေနဲ့တိုးတာကျွန်တော်တို့အထက်မှာမနေနိုင်ပါဘူးအပြင်မှာ minus တွေဖြစ်တဲ့အတွက်ပါဒါကျွန်တော်ဘူတူတာ share လိုက်တာပါအဲ့တော့မှန်မှန်ကန်ကန်ရွေးချယ်ရမယ်လို့အဲ့ဒါကြောင့်ကျွန်တော်ပြောတာပါမှန်မှန်ကန်ကန်ဆိုတာကမှန်မှန်ကန်ကန်ရွေးချယ်ရတော့မယ်မိမိအားကိုရမယ်အကောင်းမြင်ရမယ်အေးအေးနေမယ်ဒါတွေအားလုံးနဲ့ကျွန်တော်ပြောပြီးညီကုန်းချုပ်တော့မှာပါကျွန်တော်ပြောချင်တဲ့သဘောကသူများကိုအားကိုမကြိုးစားကြပါနဲ့ဟိုလူဖိအားဒီလူဖိအားကိုမျှော်ပြီးတော့လေဒီကနေနိုင်ငံရေးကလှုပ်ရှားနေတဲ့လူတွေလည်းမလှုပ်ကြပါနဲ့တော့ဘယ်သူမှလည်းဖိအားမပေးနိုင်ပါဘူးလူတိုင်းဒုက္ခတွေရောက်နေကြပြီတနိုင်ငံလုံးတစ်ကမ္ဘာလုံးအဲ့တော့ကိုအားကိုရမယ်ခင်ဗျာကိုအားကိုရတဲ့အချိန်မှာကိုအလုပ်ကိုလုပ်ရတော့မယ်အချိန်ကြပြီကိုအားကိုမှန်မှန်ကန်ဆုံးဖြတ်ရမယ်ကိုအားကိုမှန်မှန်ကန်နေရမယ်သူငါအပြစ်မတင်တော့ဘဲနဲ့သူပဲငါပဲအပြစ်မတင်တော့ဘဲအမှန်ကန်နေပါမယ်ကျွန်တော်ပြောချင်တာဒါကိုပြောချင်တဲ့အတွက်ဒါကိုကျွန်တော်ပြောပြီးညီကုန်းချုပ်မှာပါဒါတွေကိုကျွန်တော်ပြောချင်တဲ့အတွက်ကျွန်တော်တေဝဝိုက်ပြီးတော့ကျွန်တော်အများကြီးရှင်းပြနေရခြင်းဖြစ်ပါတယ်မြည်သည့်ဒီမိုကရေစီစနစ်ကိုသွားမှလဲမြည်သည့်နိုင်ငံကိုအတူယူမှလဲဒါတွေအားလုံးကိုကျွန်တော်သိစေခြင်းတဲ့အတွက်ကျွန်တော်တေဝဝိုက်ပြီးတော့ကျွန်တော်တိုင်းဝိုင်းပြီးတော့ကျွန်တော်စိုက်စာကုန်းတစ်ပုတ်ရေးသလိုမျိုးကျွန်တော်ဏိဒံစာကိုဏိကုံကျွန်တော်ဏိကုံတွေချုပ်နေပါပြီကျွန်တော်ဏိကုံပြန်ချုပ်တော့မှာပါချုပ်ရတဲ့အကြောင်းရင်းကလည်းကျွန်တော်ပြောသလိုပေါ့ no vote ဆိုတဲ့ campaign ကြီးပေါ်လာတယ်84လုံးကြီးကိုလှုပ်ရှားနေကြတဲ့လူတွေပေါ်လာတဲ့အခါမှာမြည်သူမတက်မပြောတော့ဘူးသူတို့ထင်အားပြောနေတဲ့အခါမှာကျွန်တော်84လုံးစက်မှုတက္ကသိုလ်ကျောင်းသားတယောက်အနေနဲ့84လုံးရဲ့စိတ်သက် R&D ရဲ့စိတ်သက် engineer ကျောင်းသားတယောက်အနေနဲ့ကျွန်တော်ရဲ့စိတ်သက်ကိုကျွန်တော်ပြောပြတာပါကျွန်တော်တို့ကတော့ NLD မှာ NLD ပါပဲဒေါအောင်ဆန်းစုကြည်မှာဒေါအောင်ဆန်းစုကြည်ပါပဲအာဏာရှင်စနစ်ကိုလုံးဝလက်မခံပါဘူးအာဏာရှင်ကိုထောက်ခံမဲ့မြည်သည့်စကားကိုမှမပြောဆိုနိုင်ပါဘူးအာဏာရှင်ကိုထောက်ခံမဲ့ဟာကိုလည်းမလုပ်ပေးနိုင်ပါဘူး
တို့မှန်ကြီးမှားကြီးကျွန်တော်တခွန်းမှမပြောပါဘူးဒါတို့ကိစ္စပါတို့နီးတို့ဟန်နဲ့အုပ်ချုပ်ခဲ့ကြတာပါဒါပေမဲ့တော့ကျွန်တော်တို့ကတော့အာဏာရှင်ကိုမထောက်ခံနိုင်ပါဘူးဒါကြောင့်ခုနေ့ကကျွန်တော်ဝမ်းနဲ့ကြွေခွဲစာနဲ့ဒါပေမဲ့ကျွန်တော်ပြောခဲ့ပါတယ်အဲ့တော့ကျွန်တော်တို့ဒီပဲရင်ကိုသတိရကြပါလို့ကျွန်တော်အလကားပြောခဲ့ခြင်းမဟုတ်ပါဘူးအဲ့တော့ဖိအားမှန်ပါတယ်သူ့ကြိုးတက်သူဖိအားပေးတာပါသူလည်းအခုဖိအားမလုပ်ပေးနိုင်ပါဘူးသူ့နိုင်ငံမှာတော့သူဒုက္ခရောက်နေပါပြီဒါအရှိတရားပါသူအသိအာယုံမရှိပါဘူးအဲ့တော့အဲ့ဒါကိုလည်းပြပြီးလှုပ်ရှားဖို့မကြိုးစားကြပါနဲ့လို့ကျွန်တော်ပြောချင်တာဒုက္ခတဲ့အလွန်ဝမ်းနည်းစရာကောင်းပါတယ်ဘာလို့ကျွန်တော်ဒီအိန္ဒိယမျိုးနွယ်စုများကိုစားကျွန်တော်ပြောမယ်လို့ကျွန်တော်ပြောထားတဲ့အတွက်အခုကျွန်တော်ပြောပြီမသိတဲ့လူတွေကကဘာကြီးကိုပဲအစ္စလာမ်ဘာသာကလွှမ်းမှုတော့မယ်လို့ပြောနေတာပါမသိကြလို့ပါဒုက္ခတွေအားလုံးအစ္စလာမ်ဘာသာတွေဝင်နေပါခင်ဗျာအဲ့ဒီလူတွေအားလုံးနိုင်ငံတွေမှာသူတို့စနစ်ရဲ့စိုးကျိုးအနောက်နိုင်ငံရဲ့မတရားပြုလုပ်မှုတွေကိုလိုနီရဲ့စိုးကျိုးဆင်းရဲဒုက္ခတွေရောက်ပြီးထွက်ပြေးနေကြတာပါခင်ဗျာထိုနည်း၎င်းပဲအဲ့ဒီသူတို့စနစ်ရဲ့အနောက်နိုင်ငံတွေရဲ့စိုးကျိုးဒီကြောင့်အဲ့ဒီနိုင်ငံတွေမှာစစ်ပွဲတွေဖြစ်ပြီးထွက်ပြေးနေရတဲ့အတွက်ကျွန်တော်တို့ immigration law ကဒီနိုင်ငံကမ္ဘာကြီးရဲ့ immigration law လောကမှာဒုက္ခတွေအားလုံးဒီပါဟာ80%လောက်ဒီမွတ်စလင်တွေပါအစ္စလာမ်ဘာသာဝင်တွေပါအဲ့တော့ကျွန်တော်ပြောချင်တာကအဲ့ဒီဒုက္ခတွေအားလုံးဒုက္ခရောက်နေတာကမ္ဘာမှာအများကြီးပါရောဝါဒါကိုကြည့်ပါယနေ့ဆီးရီးယားကိုကြည့်ပါယနေ့လစ်ဗျားကိုကြည့်ပါယနေ့အီရတ်ကိုကြည့်ပါဆိုမာလီယာကိုကြည့်ပါအာဖရိကနိုင်ငံကိုကြည့်ပါအဲ့တော့ကျွန်တော်ပြောချင်တဲ့သဘောတရားသည်အဖြေကရှင်းရှင်းလေးပါကျွန်တော်ပြောချင်တဲ့သဘောတရားသည်အဖြေကရှင်းရှင်းလေးပါအဲ့တော့ဒီနိုင်ငံတွေဒုက္ခရောက်လို့ဒီနိုင်ငံတွေဒီလူမျိုးတွေဒီနိုင်ငံတွေရောက်လာပြီးတော့သူတို့ဖန်တီးထားတဲ့ဥပဒေတွေအရဒီနိုင်ငံတွေမှာခိုလုံဝင်ရနေကြတာပါအဲ့ဒီဥပဒေတွေကြောင့်ပဲကျွန်တော်ခုနေ့ကလေ inequality ဆိုတာရှင်းပြထားပြီးပါပြီလက်ရှိဖြစ်ပျက်နေတာပါသို့တော့ကျွန်တော်နိုင်ငံကြောင်းပဲကျွန်တော်ပြောမှာပါ UK နိုင်ငံကြောင်းဒီနိုင်ငံမှာလဲ non white တွေစူးစမ်းနေကြပါတယ်အောင်မြင်တဲ့လူတွေအများကြီးရှိနေပါတယ်အိန္ဒိယလုပ်ငန်းရှင်တွေအများကြီးရှိနေပါတယ်အိန္ဒိယမှာအိန္ဒိယလုပ်ငန်းရှင်တွေချမ်းသာနေကြတယ်အများကြီးရှိပါတယ်တကယ်ချမ်းသာနေကြတာပါနော်ဒီနေရာကျွန်တော်တို့စေးရုံဆိုရင်စေးရုံနာမည်ကပတေးပါမစ္စတာပတေးကလှူထားတာပါခင်ဗျာတန်လုပ်ငန်းရှင်ကြီးပါကျွန်တော်တို့လန်ဒန်မြို့ရဲ့အိုလံပစ်အဆောက်အဦမှာအိုလံပစ်မီးရှူတိုင်လှုပ်ထားတဲ့အဲ့ဒီတန်နဲ့လှုပ်ထားတာသူလှူထားတာပါသူပတ်စံနဲ့သူအလကားလှူတာဒီလိုလုပ်ငန်းရှင်တွေရှိပါတယ်စ조사နေပါတယ်ဖောက်ထွက်နေကြပါတယ်တချို့တော့အင်ယာပိုင်ဆိုင်တဲ့လူတွေကအင်ကန်ပေါင်းယာနဲ့ထောင်နဲ့ချီပြီးပိုင်ပါတယ်တကယ်နေရာတွေမှာဒိတ်ကျဲလန်ဒန်မြို့လေကောင်လူနေရာမှာအခုကျွန်တော်ပြောတဲ့မနေ့ကကျွန်တော်ပြောတဲ့စီးပွားရေးလှုပ်လို့ရတဲ့ high street ဆိုတဲ့လမ်းမကြီးမှာသူတို့တွေပိုင်တာပါသူတို့တွေရတဲ့စင်အခုလူတွေကဘန်တွေကစတိုးဆိုင်ကြီးတွေက Tesco လို့စတိုးဆိုင်ကြီးတွေကပြန်လေငှားရပြီးတော့အဲ့ဒီအငှားပတ်စံနဲ့သူတို့တွေရက်တည်နေကြတာပါအများကြီးချမ်းသာတဲ့လူရှိပါတယ်မရှိဘူးလို့ကျွန်တော်မပြောပါဘူးအများကြီးရှိပါတယ်ဖောက်ထွက်ရတာပေါ့ခင်ဗျာဒါပေမဲ့ပုံမှန်ကတော့သူတို့တွေဒီသူတို့နိုင်ငံမှာလိုအပ်သောအောက်ခြေလုပ်ငန်းများကိုလုပ်ဖို့အတွက် immigration law ကိုဖွင့်ထားတာပါဒါကြောင့်သူတို့နိုင်ငံမှာ immigration ဥပဒေတွေတစ်ချိန်လုံးအပြောင်းအလဲဖြစ်နေပါတယ်အမြဲတမ်းအပြောင်းအလဲ changes တွေအမြဲတမ်းဖြစ်နေပါတယ်သူတို့နိုင်ငံရဲ့ရွေးကောက်ပွဲရဲ့အဓိကရွေးကောက်ပွဲ campaign ပြည်သူမဲဆွဲတာ immigration law ပါယနေ့ထိလည်းဖြစ်နေပါတယ်ဒါကိုကျွန်တော်သိစေချင်လို့ပြောတာပါအဲကြောင့်ဒုက္ခတဲ့ကိစ္စကိုကျွန်တော်အဲကြောင့်ထည့်ပြောခြင်းဖြစ်ပါတယ်ကျွန်တော်နှီးကုန်းချုပ်နေပါပြီကိုယ့်ဟာကိုယ်ရေးဆွဲမယ်လို့ကျွန်တော်ပြောပါတယ်ကိုယ့်ဟာကိုနော်ကိုယ့်ဟာကိုပေါ့နော်ရေးဆွဲပါလို့ကျွန်တော်ပြောပါတယ်ကျွန်တော်လူမျိုးတွေမညံ့ပါဘူးခင်ဗျာကျွန်တော်လူမျိုးတွေမညံ့ပါဘူးခင်ဗျာလုံးဝမညံ့ပါဘူးခင်ဗျာမြန်မာနိုင်ငံမှာရှိတဲ့လူတွေမညံ့ပါဘူးခင်ဗျာလူကြီးမင်းသိချင်တဲ့ဟာကိုကျွန်တော်မပြောနိုင်ပါဘူးခင်ဗျာလူကြီးမင်းသိပါတယ်လူကြီးမင်းနားပထောင်ခြင်းလဲဆင်းသွားပါကျွန်တော်အဲ့လောက်ပဲပြောပါမယ်လူကြီးမင်းသိချင်တဲ့ဟာကိုကျွန်တော်လုံးဝမပြောပါဘူးခင်ဗျာလူကြီးမင်းနားပထောင်ခြင်းကျေးဇူးပြုကျွန်တော်
လိုက်နာထားတာဆင်းသွားပြီပါကျေးဇူးတင်ပါတယ်ကျွန်တော်ပြောပြီးသားပါ positive thinking ကျွန်တော်ပြောချင်တာပြောမှာပါကျွန်တော်ကဘာပြောပါညာပြောပါနဲ့ influence မလုပ်ပါနဲ့အဲ့ဒါလူကြီးမင်းရဲ့စကားဖြစ်သွားမှာပါအဲ့တော့ပဲကျွန်တော်ပြောပါမယ်ခင်ဗျာကျွန်တော်ပြောချင်တာကိုကျွန်တော်ပြောမယ်လို့ကျွန်တော်ပြောထားပြီးသားကျွန်တော်ဘာဖြစ်နေလဲကျွန်တော်သိတယ် ground မှာဘာဖြစ်နေလဲကျွန်တော်သိတယ်ကျွန်တော်ပြောပြီးသားကျွန်တော်ပြောချင်တဲ့ဟာကိုကျွန်တော်ပြောမှာကျွန်တော်ရဲ့တသနာတွေကိုကျွန်တော်ပြောမှာလူကြီးမျိုးနဲ့တိုက်ဆိုင်ရင်လူကြီးမင်းယူလိုက်ပါဖိအားမပေးပါနဲ့လူကြီးမင်းအဲ့တော့ပဲကျွန်တော်ပြောပါမယ်ဘာဖြစ်လို့လဲတယောက်နဲ့တယောက်အတွေးခေါ်မတူဘူးလေတယောက်နဲ့တယောက်မြင်ပုံမတူဘူးလေဒါကြောင့်လေတခြားလူတွေပြောနေတာမပြောလို့ကျွန်တော်တက်ပြောတယ်လို့ကျွန်တော်ပြောပြီးသားကျွန်တော်ရဲ့အတွေးခေါ်တွေကျွန်တော်တက်ပြောတယ်လို့ကျွန်တော်ပြောပြီးသားလူကြီးမင်းသိစေခြင်းလူကြီးမင်းကိုယ့်အကိုတက်ပြောကျွန်တော်မပြောဘူးကျွန်တော်မှအသိဉာဏ်ရှိတယ်ကျွန်တော်မှအုံတောင်းဉာဏ်ရှိတယ်ဘယ်အကြောင်းအရာကပြောသိမပြောသိကျွန်တော်ကကျွန်တော်ဆုံးဖြတ်တာကျွန်တော်အကြောင်းကျွန်တော်ပြောနေတာကျွန်တော်ပြောပြီးသားကျွန်တော်အကြောင်းကျွန်တော်ပြောနေတာကျွန်တော်ဒီ UK နိုင်ငံဥပဒေအတိုင်းကျွန်တော်လိုက်နာနေတာဒါတော့ပဲကျွန်တော်ပြောတယ်နော်ကျွန်တော်အဲ့ဒါပပလေးလေးရှင်းပြထားပြီးသားလူကြီးမင်းတို့လူကြီးမင်းသိချင်လူကြီးမင်းကြားကျင်တာကိုကျွန်တော်မပြောနိုင်ဘူးအဲ့ဒါဆိုရင်လူကြီးမင်းနားမထောင်ပါနဲ့တော့ကျွန်တော်ပြောချင်တာဒါပဲကျွန်တော်မပြောဘူးဒီစကားကိုဒါကျွန်တော်ရိုးရိုးလေးပြောတာဘာဖြစ်လို့လဲကျွန်တော်ဟိုတနေ့တည်းပြောပြီးသားလေဟိုလူကဒါပြောခိုင်းတယ်ဒီလူကဒါပြောခိုင်းတယ်အဲ့ဒါလိုက်ပြောရင်အဲ့လူရဲ့စကားပဲဖြစ်သွားမှာပေါ့ကျွန်တော်စကားပြန်ဖြစ်သွားမှာပေါ့ဗျကျွန်တော် interpreter မှမဟုတ်တာစကားပြန်မှမဟုတ်တာကျွန်တော်မီဒီယာမှမဟုတ်တာမီဒီယာဆိုတာဘာလဲသိလားဖြစ်ပြနေတာကို तू တင်ပြတာလေကျွန်တော်ဖြစ်ပြနေတာမဟုတ်ကျွန်တော်အုံနောက်တဲကကျွန်တော်ရဲ့ဒသနာတွေကျွန်တော်ရဲ့အတွေးခေါ်တွေကျွန်တော်ရဲ့ flow တွေကိုကျွန်တော်ပြောနေတာခင်ဗျာလူကြီးမင်းတို့စီမှာ hot shot ဖြစ်နေတယ်ကျွန်တော်နဲ့မဆိုင်ဘူးလေကျွန်တော်ပြောလို့မရဘူးတချို့ကိစ္စတွေကျွန်တော်ပြောလို့မရဘူးကျွန်တော်ပြောပြီးသားကျွန်တော်ပြောရင်လေပပလေးတွေပဲကျွန်တော်ပြောတယ်ကျွန်တော်ပြောပြီးသားအဲ့ဒီစကားကိုလူကြီးမင်းနားမလဲတာကျွန်တော်ပပလေးပြောထားပြီးသားဒီမိုကရေစီဆိုတာတဘာလူရဲ့အခွင့်အရေးကိုလည်းစဉ်းစားရတယ်ခင်ဗျာကျွန်တော်ဒေါသနဲ့ပါသွားပြီဒီမိုကရေစီဆိုတာလမ်းပေါ်မှာဆေးရိုးလှမ်းလို့မရပါဘူးကျွန်တော်ပပလေးပုတ်ပြထားပြီးပြီဘာဖြစ်လို့လဲလူကြီးမင်းတို့စဉ်းစားလေကျွန်တော်ဒီမိုကရေစီနိုင်ငံမှာဘလို့ဥပဒေနဲ့နေထိုင်နေရပါတယ်ဆိုတာလဲကျွန်တော်ရှင်းပြထားပြီးပြီလေကျွန်တော်တို့ဘောင်ခတ်ထားပါတယ်လို့ကျွန်တော်ပြောတယ်အဲ့ဒါကြောင့်ကျွန်တော်လူကြီးမင်းတို့ကိုအတန်တန်ပြောနေတယ်ဘယ်လိုနီးလဲဒီမိုကရေစီနိုင်ငံကိုသွားမှာလဲလို့ကျွန်တော်ပြောနေတယ်အဲ့တော့လူကြီးမင်းကျွန်တော်ကိုဖိအားမပေးနဲ့ကျွန်တော်မပြောဘူးအဲ့ကြောင့်ကျွန်တော်ပြောတာလူကြီးမင်းတို့ no vote လုပ်နေတဲ့လူတွေတချို့သောလူတွေဖိအားပေးနေတယ်အဲ့ဒါကြောင့်ကျွန်တော်ရှင်းပြနေတာလာပြီးဖိအားမပေးနဲ့လူကြီးမင်းတို့မြန်မာနိုင်ငံမှာရှိတဲ့မြန်မာမွတ်စလင်တွေကခေတ်အဆက်ဆက်ကတွေးမနေဘူးခင်ဗျာပညာတတ်တဲ့လူတွေပညာမတတ်တဲ့လူတိုင်းအားလုံးသိတယ်ခင်ဗျာဘယ်သူ့ကိုမဲပေးရမလဲဆိုတာစကားဆိုတာပြောသိတဲ့စကားကိုပြောရတယ်ခင်ဗျာကျွန်တော်ရဲ့အတွေးခေါ်ဒသနာကိုတကဘာလုံးကကြည့်လို့ရအောင်ကျွန်တော်လိုက်လွှင့်နေတာတရားဝင်လွှင့်နေတာလန်ဒန်နိုင်ငံရဲ့ network ကိုကျွန်တော်အသုံးချပြီးကျွန်တော်လွှင့်နေတာကျွန်တော်ပြောရှင်းရှင်းလေးကျွန်တော်အသုံးချမခံနိုင်ဘူးကျွန်တော်ရဲ့အတွေးခေါ်ကျွန်တော်ပြောမှာပြောသိမပြောသိကျွန်တော်လည်းသိတာပေါ့ဗျာကျွန်တော်လည်းကြည်နေတာပဲကျွန်တော်လည်းသတင်းနားထောင်နေတာပဲကျွန်တော်ပြောပြီးပြီလေကျွန်တော်အခုမနေ့ပြင်နိဂုံးမှာကျွန်တော်ပြောပါစကားတစ်ခုရှိတယ်လူကြီးမင်းတို့သိလိမ့်မယ်ခရစ်စတိုဖာဂင်းနေတဲ့ခရစ်စတိုဖာဂင်းနေလေကြားဘူးလားလူကြီးမင်းတို့မကြားဘူးကျွန်တော်လည်းပြင်အဲ့ဒါပြောပြမယ်ခရစ်စတိုဖာဂင်းနေဘုံကျွန်တော်ပြောမဲ့အကြောင်းအရာနဲ့အဲ့ဒီအကြောင်းအရာတက်ကနေတော့ပေါ်လို့ကျွန်တော်ပြောတာကျွန်တော်ဥပဟာပြောခြင်းလဲဆိုတော့ကျွန်တော်ဒီနေ့တိုင်း RFA BBC VOA ကိုနားထောင်ပြီးမှအိပ်ပါတယ်လို့အဲ့ဒါအကျင့်ဖြစ်နေပါပြီလို့ကျွန်တော်ရဲ့အိတ်ဆေးတောင်ဖြစ်နေပါပြီလို့ကျွန်တော်ဒီနိုင်ငံမှာနေပေမဲ့လည်းကျွန်တော်နားချိန်မှာကျွန်တော်အိတ်တဲ့ခါကျရင်အဲ့ဒါလေးဖွင့်ပြီးအိတ်တယ်ခင်ဗျာအဲ့တော့ကျွန်တော်သိပါတယ်ဘာတွေဖြစ်နေလဲဆိုတာသူတို့ပြောသလောက်ကျွန်တော်အကုန်သိတယ်ကျွန်တော်လည်း Facebook ဖွင့်လိုက်တဲ့ခါကျရင်တွေ့နေတာပဲပြောသိမပြောသိဆိုတာရှိတယ်ခင်ဗျာကျွန်တော်တရားဝင် live ဝင်နေတာခင်ဗျာကျွန်တော်လူကြီးမင်းနဲ့တယောက်ချင်းတွေ့ဆွေးနွေးနေတာမဟုတ်ဘူးခင်ဗျာကျွန်တော်ဒီမိသူဘက်မှဘက်မလိုက်ဘူးကျွန်တော်ပြောပြီးသားဒီကျွန်တော်နာမည်လည်းကျွန်တော်ပေးထားပြီးပြီ positive လှိုင်ဝင်လို့
ကျွန်တော်ပြောတာရှင်းရှင်းလေးပါ positive line ဝင်ကျွန်တော်မပြောနိုင်ဘူးဒီစကားကိုပြောလို့ကိုမရဘူးပြောခွင့်လည်းမရှိဘူးကျွန်တော်ရဲ့အသည့်တရားကျွန်တော်ဒီနိုင်ငံမှာရောက်ရက်တည်နေတဲ့နိုင်ငံသားတယောက်အနေနဲ့အတွေ့အကြုံအတွေ့အခေါ်မတူတော့ဘူးလူချင်းမျိုးတို့နဲ့အဲ့လိုပြောရင်ကျွန်တော်ကြီးကျယ်ရဖြစ်မှာဆိုလို့ကျွန်တော်မပြောတာမတူဘူးခင်ဗျာပြောလို့မရဘူးလူချင်းမျိုးတို့နိုင်ငံမှာပြဿနာပေါင်း16000ကျော်လူချင်းမျိုးတို့ဖြေရှင်းရမှာဒါကြောင့်ကျွန်တော်ပြောထားပြီးသားကိုဟာကိုရေးဆွဲပါလို့မှန်မှန်ကန်ရွေးပါကျွန်တော်ကတော့ကောင်းတာလေးတွေပဲ NLD ကိုမဲပေးစေခြင်းတဲ့အတွက် no vote လုပ်နေတာမှားနေပါတယ်ကျွန်တော်လူမျိုးတွေကိုကျွန်တော်မဲဆွဲပေးနေတာ NLD ကိုစားပဲဆွဲတာအဲ့ဒါကလေ88ကျောင်းသားအင်ဂျင်နီယာကျောင်းသား RID ကျောင်းသားတယောက်နဲ့မဲဆွဲတာဘာဖြစ်လို့လဲ88မှာကျွန်တော်ကိုယ်တိုင်ဆန္ဒပြခဲ့တာကျွန်တော်ဟိုတနေ့ကလည်းပြောပြီးလေရွှေတိကုန်းဖះမှာဒေါ်ဆန်းစုကြည်မိန့်ခွန်းပြောတဲ့အချိန်မှာကျွန်တော်ကိုယ်တိုင်နားထောင်ခဲ့တယ် RID သမဂ္ဂကိုအလံအောက်မှာကျွန်တော်ကိုယ်တိုင်ခြိတက်ပြီးတော့တို့ရေးလုပ်ပြီးကျွန်တော်တို့လက်ကျိုးခဲ့ပါလို့ကျွန်တော်ပြောထားပြီးအဲ့ဒါကမပြောင်းဘူးခင်ဗျယနေ့ထိမပြောင်းဘူးဘယ်တော့မှလည်းမပြောင်းဘူးကျွန်တော်ပြောပြီးသား strategy ဆိုတာဒါကိုပြောတာနိုင်ငံတစ်ခုကိုအုပ်ချုပ်ဗဟိုမူဝါဒဆိုကျွန်တော်ရဲ့ဗဟိုမူဝါဒသည်မပြောင်းဘူးဒေါ်ဆန်းစုကြည်ပဲဒီနိုင်ငံမှာခေါင်းဆောင်ဖြစ်ရမယ်ဘာဖြစ်လို့လဲ9နှစ်ပဲရှိသေးလို့နောက်9နှစ်နောက်9နှစ်နောက်9နှစ်9နှစ်အနှစ်20လောက်ဖြစ်တင်သေးတာဘာလို့ကမ္ဘာနိုင်ငံတွေလိုက်ကြည့်လေ9နှစ်နဲ့ပြောင်းသွားတဲ့နိုင်ငံဘယ်နိုင်ငံရှိလဲကျွန်တော်တစ်ချက်လောက်ချပြပါမရှိဘူးခင်ဗျာဘာမှမစင်စားနဲ့ယနေ့မြန်မာပြည်မှာဖြစ်ပျက်နေတာကိုယ်နဲ့မဆိုင်သူမျက်လုံးပိတ်လိုက်ကိုယ်နဲ့မဆိုင်ဘူးကိုယ့်ရဲ့တာဝန်ဒီ NLD ကိုမဲပေးလိုက်အတာဝန်ကြည့်ပြီဒါ positive line ဝင်ရဲ့အတွေးခေါ်များလူကြီးမင်းနဲ့သဘောထားမတိုက်ဆိုင်လဲဒါလူကြီးမင်းသဘောလေကျွန်တော်ကလူကြီးမင်းတို့ကိုနှိုးဆော်လို့ပဲရတာတောင်းဆိုလို့ပဲရတာကျွန်တော်အမြင်လေးတွေတင်ပြလို့ပဲရတာဒါပေမဲ့လူကြီးမင်းတို့ကြားကျင်တာမျိုးကိုလူကြီးမင်းရေးနေတာကျွန်တော်တွေ့တာပေါ့ဒါပေမဲ့ကျွန်တော်မပြောဘူးဘာလို့မပြောလဲပြောလို့မှမရတာတော့ကျွန်တော်ဒီလောက်နဲ့ပဲဖြတ်လိုက်မယ်အဲ့တော့ကျွန်တော်ပြောချင်တာကျွန်တော်လူမျိုးတွေမညံ့ဘူးခင်ဗျလုံးဝမညံ့ဘူးအဲ့တော့ဘယ်ဒီမိုကရေစီကိုသွားမှာလဲလို့ကျွန်တော်ပြောတဲ့အတွက်အဖြစ်ကရှင်းလေးပဲလေဘယ်ဒီမိုကရေစီကိုသွားမှာလဲဘယ်ဒီမိုကရေစီကိုသွားမှာလဲအဲ့ဒီတော့မသွားနိုင်ဘူးသူများကလည်းမလို့ချင်းကိုယ့်အကူရေးဆွဲကြလေအဲ့ဒီတော့ကျွန်တော်ပါလေးချပြထားပြီးကျွန်တော်နေ့တိုင်းထက်ခါကျွန်တော်ပြောနေတယ်လန်ဒန်နိုင်ငံမှာဖွဲ့စည်းပုံမရှိပါဘူးလို့ဥပဒေတွေရေးဆွဲထားပါလို့အဲ့ဒါနဲ့အုပ်ချုပ်နေတာပါလူကြီးမင်းတို့ဥပဒေတွေပြတိုင်းပြီးအုပ်ချုပ်ဖို့လူကြီးမင်းတို့ရေးဆွဲတဲ့ဥပဒေနဲ့လူကြီးမင်းတို့အောင်မြင်အောင်နိုင်ငံကြီးကိုစီလုံးညီညွတ်စွာနဲ့ခြိတက်လို့လူကြီးမင်းတို့ရေးဆွဲတဲ့အာဏာနဲ့အောင်မြင်သွားလူကြီးမင်းတို့စနစ်ကြီးအောင်မြင်သွားရင်ဒီကမ္ဘာလုံးကအတူယူရမှာလေအဲ့ဒါ brand မဟုတ်ဘူးလားနိုင်ငံရေး brand တစ်ခုကိုဖောက်ကြပေါ့ကျွန်တော်ပြောချင်တာဘာဖြစ်လို့သူများကိုပဲလိုက်အားကိုးနေတာလဲဟိုလူကိုဖိအားပေးခိုင်းဟိုလူကနေမျှော်ဟိုလူကိုထိုင်မျှော်ကိုကိစ္စကိုမလို့ဘာလို့သူလူတကာကိုလိုက်အားကိုးနေကြတာလဲဆိုတာကိုကျွန်တော်ပြောချင်နေတာဥကျွန်တော်မပြောသေးတဲ့စကားတစ်ခုပြောထည့်လိုက်ပြီအဲ့ဒါကျွန်တော်ကစကားဦးနောက်တည်းကပြောတာရှင်းလေးလေဘာလို့အနောက်နိုင်ငံကိုမျှော်နေတာလဲဘာဖြစ်လို့တရုတ်ကိုမျှော်နေတာလဲဘာဖြစ်လို့သူများဒီမိုဒီစာအုပ်တွေကူးချနေတာလဲဘာဖြစ်လို့သူများ social ဝါဒတွေကူးချနေတာလဲဘာဖြစ်လို့သူများနိုင်ငံကချက်ပြုတ်ကျွေးမွေးတဲ့ဟာတွေဝယ်ရောင်းပြီးတော့စားတောက်နေကြတာလဲကိုယ့်အကိုချက်ကြပါလားကိုယ့်အကိုတီထွင်ကြပါလားအဲ့လိုစိတ်သက်တွေလောက်ကြလေရှင်းလေးသူများနိုင်ငံတီထွင်တဲ့ marketing တွေဘာလို့ကူးချနေတာလဲကိုယ့်အကိုလောက်ကြလေကျွန်တော်ပြောချင်တာဒါဖန်တီးယူလို့ရတယ်သူတို့လည်းလူပဲမဟုတ်ဘူးလားသူတို့လည်းထမင်းစားနေတာပဲမဟုတ်ဘူးလားကိုလည်းထမင်းစားနေတာပဲလीသူတို့မှလည်းအုံနောက်ရှိတယ်ကိုမှလည်းအုံနောက်ရှိတယ်သူတို့လည်းဖျားသခင်တွေကိုကိုယ်လည်းကိုလည်းဖျားသခင်တွေကိုကိုယ်တယ်လောက်ကြလေအပြစ်လိုက်မပြောနဲ့ကျွန်တော်ဘယ်သူမှအပြစ်မပြောခိုင်းဘူးကိုယ့်အကိုလောက်ကြလေဘာဖြစ်လို့အခုသူတို့တီထွင်ထားတဲ့တယ်လီဖုန်းတွေအခုယူနေသူတို့ကိုယ့်အကိုတီထွင်လေကျွန်တော်ပြောချင်တာဒါဟိုလူကိုလက်ညှိုးထိုးဒီလူကိုလက်ညှိုးထိုးဟိုလူဖိအားမြော်ဟိုလူကိုမလိုဘူးကိုယ့်အကိုလောက်ကျွန်တော်ပြောချင်တာဒါကိုပြောချင်တာဒါကြောင့်မှန်မှန်ကန်ကန်ကိုယ့်အကိုဆုံးဖြတ်ကြလို့ကျွန်တော်ပြောတာအဖြစ်ရှင်းလေးအကောင်းမြင်မှာ
ဘာလို့အကောင်းမြင်တာလဲလို့ကျွန်တော်ပြောတာအကောင်းမြင်နားအေးတာပေါ့ဗျာရံမများဘူးပေါ့ဗျာအကောင်းမြင်နားအေးတာပေါ့ဗျာရံမများဘူးပေါ့ဗျာအားလုံးနဲ့အဆင်ပြေတာပေါ့ဗျာအားလုံးနဲ့တဲ့တာပေါ့ဗျာအဲကြောင့်ကျွန်တော်အေးနေမယ်လို့ပြောတာသူတို့အေးမနေပဲသူတို့အကောင်းမြင်ဖြစ်တဲ့ကိစ္စကျွန်တော်နဲ့လည်းမဆိုင်ဘူးလေကျွန်တော် comment လိုက်မလို့ no comment ကျွန်တော်ပြောတာ no comment ကျွန်တော်ပေးစရာအကြောင်းမရှိဘူးကျွန်တော်အကြောင်းကျွန်တော်ပြောနေတာလေသူ့အကြောင်းကျွန်တော်ပြောနေတာမှမဟုတ်တာကျွန်တော်အကြောင်းကကျွန်တော်ပြောခြင်းတဲ့သဘောတရားသည်ကျွန်တော်ကိုနားထောင်နေတဲ့လူများအားလုံးဒီကျွန်တော်အကြောင်းကျွန်တော်ပြောနေတာပါလို့ပြောလို့သူတို့လည်းနားထောင်နေကြတာပဲလေဒါပေမဲ့ကျွန်တော်ကတော့ပြောပြီးသားခေါင်းဆောင်ဆိုတာဘာလဲကျွန်တော်ချပြတယ်ကျွန်တော်နှိုင်းရှင်ပြတယ်ဒေါအောင်ဆန်းစုကြည်ရဲ့ထူးခြားတဲ့ဝိသေသနာတွေကျွန်တော်တိုင်းရှင်ပြတယ်လက်ခံကြီးလက်မခံကြီးတို့လူကြီးမင်းတို့သဘောလေကဘာလက်ခံတာလက်မခံတာလူကြီးမင်းသဘောပဲလေတကဘာတကယ်လက်ခံတာလူတယောက်ရဲ့ထူးခြားတဲ့ဝိသေသကဘာခေါင်းဆောင်ဖြစ်ဖို့ဆိုတာကလေးကလာတာမဟုတ်ပါဘူးခင်ဗျလွယ်နဲ့ဖြစ်တာမဟုတ်ပါဘူးဒါရှင်းလေးပဲလက်မခံရင်ကိုလန်းကိုပေါ့ကိုကြိုက်တဲ့ခေါင်းဆောင်ကိုရွေးပေါ့ဒေါ်ဆန်းစုကြည်ကိုမကောင်းဘူးလို့ပြောရင်ဒီခေါင်းဆောင်မကြိုက်ဘူးဆိုရင်ကျွန်တော်တို့ကိုလည်းဘယ်ခေါင်းဆောင်ကိုရွေးချယ်မှာတော့တိကျချပြပေါ့ပြည်သူကစဉ်းစားမှာပေါ့မိမိမှာချပြမဲ့ခေါင်းဆောင်လည်းမရှိဘဲနဲ့ဒေါ်ဆန်းစုကြည်အပုတ်ချနေလို့ကဒါအောက်လုံးတွေထိုးတာပေါ့ကျွန်တော်ကြားကြပြည်သူတွေအစိတ်မကြွေးပါနဲ့အပင်မကြွေးပါနဲ့လို့ကျွန်တော်ပြောနေတာချပြလေဒေါ်ဆန်းစုကြည်လိုမျိုးခေါင်းဆောင်ကိုမကြိုက်ဘူးလို့ဆိုရင်ဒေါ်ဆန်းစုကြည်ကိုနဲ့အတူရှင်ပြန်နိုင်မဲ့ခေါင်းဆောင်တယောက်ကျွန်တော်တို့ကိုချပြလေကျွန်တော်လိုပဲမဲဆွဲလေကျွန်တော်ပြောချင်တာဒါကိုပြောချင်တာပါကျွန်တော်သဘောတရားကိုပဲကျွန်တော်ပြောချင်းဖြစ်တာကျွန်တော်ပြောတာစကားရှင်းလေးကျွန်တော်ဒီဒေါ်ဆန်းစုကြည်ကိုမဲဆွဲနေတာကျွန်တော်ဒီဒေါ်ဆန်းစုကြည်ကို NLD ကိုမဲပေးစေချင်တာကျွန်တော်ပြောပြီးနေ့တိုင်းကျွန်တော်ပြောနေတယ်ဘာဖြစ်လို့ကျွန်တော်ပြောလဲကျွန်တော်မှာ customer is the king ဆိုတဲ့ရှုထောင့်ကနေကျွန်တော်ပြောနေပါတယ်လို့ကျွန်တော်ပြောတယ်ဒါအငင်းပွားလို့ရတယ်ကျွန်တော်ပြန်မဆွေးနွေးပါဘူးကျွန်တော်လက်မခံပါဘူးလို့ကျွန်တော်ပြောထားပြီးသားပါဘာဖြစ်လို့ပြန်ဆွေးနွေးလိုက်ရင်လူကြီးမျိုးတို့နဲ့ဆွေးနွေးတယ်လူကြီးမျိုးပြောခိုင်းတယ်ပြောရင်လူကြီးမျိုးတို့စကားဖြစ်သွားမှာပေါ့ကျွန်တော်ကဂျားခံပြောပြီးသားဖြစ်သွားမှာပေါ့ကျွန်တော်အမြင်မှမဟုတ်တာကျွန်တော်အမြင်ကအဲ့ဒါနဲ့ပတ်သက်ပြီး no comment ပဲနော်အဲ့တော့ဦးကျွန်တော်ပြောချင်တယ်ကျွန်တော်ဏိကုံးကိုစပြောနေပြီဦးဏိကုံးကိုလည်းကျွန်တော်ပြောတော့မယ်အတိတ်ပဲရှိသောလူကိုနားထောင်ကြည့်ကြပါလက်ရှိဖြစ်ပြနေတဲ့အများကြီးတိုက်ဆိုင်ပါတယ်ဆုံးဖြတ်လိုက်ဆိုတဲ့စကားတိုင်းဆုံးဖြတ်ကြပါကျွန်တော်ကနတော့ဟာလီအားလုံးကိုကျွန်တော်ရှင်းပြထားပြီးသားဖြစ်တယ်ပူတယ်ဆိုရဗျာအိုက်တာပေါ့ဒါတော့အိုက်တာပဲပေါ့အေယာကွန်မရှိတာလည်းအမှန်ပဲအဲ့တော့ခရစ်စတိုဖာဂင်းနစ်ဆိုတာကျွန်တော်အဲ့ဒီအကြောင်းကိုမနေ့ပြင်ပြောတော့မှာပါကျွန်တော်တို့88ကာလတုန်းက88ပြိုးနေတဲ့ကာလပေါ့နော်မတ်လကနေပြီးတော့ဩဂတ်စ်လအကြားမှာမြန်မာနိုင်ငံမှာဖြစ်ပျက်တဲ့ဟာတွေအားလုံးကိုသတင်းတောက်ပါ BBC ကမြန်မာပိုင်းဆိုင်ရာသတင်းတောက်ပါသူကကနတုန်းကတရားနီမှာဖြစ်တာတို့အင်အားကန်ပေါင်းမှာဖြစ်တာတို့အဲ့ဒါတွေဘယ်လိုဖြစ်တာတွေအားလုံးသတင်းတောက်တွေပြီးကျွန်တော်တို့ကအဲ့ဒီချိန်ကအပိတ်ခင်ဗျာဘာမှမသိဘူးသတင်းစာတွေမှာလည်းဘာမှမပါဘူးညညကြအဲ့ဒါလေးနားထောင်ပြီးမှသတင်းတွေရတာဗျာရန်ကုန်တမျိုးတည်းနေတော့ဘာဖြစ်နေရဘာဖြစ်လို့ကိုလည်းမသိဘူးကိုလည်းနေရတာကရောက်တာမဟုတ်ဘူးနာမည်ကြီးသတင်းတောက်ပါရှစ်လေးလုံးကိုမှီခဲ့တော်သူများခရစ်စတိုဖာဂဲနစ်ကိုသိပါတယ်အဲ့ဒီခရစ်စတိုဖာဂဲနစ်ကပြောရတဲ့စကားတစ်ခုကိုမနေ့ပြင်ကျွန်တော်ဏိကုံးမှာပြောမှာပါအဲ့ဒီတာဟာနဲ့ပဲကျွန်တော်ပိတ်မှာပါကျွန်တော်ပြောချင်တဲ့အကြောင်းအရာခေါင်းစဉ်အားလုံးကျွန်တော်ဏိကုံးချုပ်နေပါပြီချုပ်လဲချုပ်နေပါပြီနောက်နေ့တွေမှာကျွန်တော်ပြောပါဦးမယ်ကျွန်တော်အားတဲ့အချိန်မှာအခုလိုတနေ့နှစ်ခါတွေသုံးခါတွေမဟုတ်တော့ပါဘူးကျွန်တော်အားတဲ့အချိန်မှာကျွန်တော်တက်ပြောပါမယ်ပြောတဲ့အခါမှာလဲကျွန်တော်အကြောင်းအရာများကိုပဲကျွန်တော်ပြောတော့မှာလှိုင်ဝင်းရဲ့ audio book ကိုရေးမှာပါအဲ့ဒီ audio book မှာကျွန်တော်ရောက်ခဲ့တဲ့နိုင်ငံတွေကျွန်တော်ရဲ့ဘဝဖြတ်သန်းမှုတွေကျွန်တော်ရဲ့အတွေ့အကြုံတွေကိုပြောမှာဖြစ်တဲ့အတွက်စိတ်ဝင်စားမှုရှိရင်နားထောင်လို့ရပါတယ်ကျွန်တော်အဲ့ဒါကို Facebook မှာမှတ်တမ်းတင်ထားတာပါကျွန်တော် audio book ရေးနေတာပါကျွန်တော်ရဲ့ဆွေစဉ်မျိုးဆက်ကိုလှိုင်ဝင်းသည်ဘယ်လိုလဲဆိုတာကိုကျွန်တော်အမှန်တော့ biography ရေးတာပဲ
ကျွန်တော်စာအုပ်ကျွန်တော်ရေးတာကျွန်တော်စာအုပ်ကိုကျွန်တော်ရေးတော့မှာဒါပေမဲ့အခုအကြောင်းအရာကကျွန်တော်တိုက်ဆိုင်လို့ပြောတာမဟုတ်ပါဘူးကျွန်တော်ပြောပြီးသားပါကျွန်တော်တို့တိုင်းရင်းသားလူနည်းစုများကိုမြန်မာမွတ်စလင်များကို no vote လုပ်ဖို့ဆွဲဆောင်စည်းရုံးနေတဲ့လူတွေရှိတဲ့အတွက်ဘာသာရေးကိုလူမျိုးစုရေးကိုခုတုံးလုပ်ပြီးတော့နိုင်ငံရေးလုပ်တဲ့အတွက်ကျွန်တော်ကအဲ့ဒါကြောင့်တက်ပြောနေကြခြင်းဖြစ်ပါတယ်ဘာရွေချက်မှမရှိပါဘူးကျွန်တော်အမြင်ကျွန်တော်88ရဲ့ R&D ចောင်းသားတယောက်ရဲ့အမြင်များကိုပဲကျွန်တော်ပြောနေတယ်ကျွန်တော်ယက်တီချက်အတိုင်းပဲကျွန်တော်ရှိတယ်ကျွန်တော်မှန်ဤမှားဤကကျွန်တော်တာဝန်ယူတယ်ကျွန်တော်ပြောထားပြီးသားပါဒါသည်လှိုင်ဝင်းရဲ့ဒသနာများတာဖြစ်တယ်လှိုင်ဝင်းရဲ့အကောင်းမြင်ဒသနာဖြစ်တယ်ကျွန်တော်ရဲ့မူပိုင်ပါ copyright law အရလဲကျွန်တော်ပိုင်တဲ့မူပိုင်ပါကျွန်တော်ရဲ့ audio file ဖြစ်ပါတယ်ဒါကြောင့်ဒီနေ့ကျွန်တော်ပြောခြင်းတဲ့အကြောင်းအရာထဲမှာခေါင်းဆောင်ကောင်းတယောက်ကိုကျွန်တော်ပြောလာပြီကျွန်တော်နိကိုပြန်ချုပ်နေပါပြီခေါင်းဆောင်ကောင်းတယောက်အကြောင်းကိုလည်းကျွန်တော်ပြောထားပြီးသွားပြီဆုံးဖြတ်ဖို့လည်းကျွန်တော်ပြောထားပြီးပြီကပ်ဘေးအလွန်စီးပွားရေးဒီနိုင်ငံတွေမှာကပ်ဘေးတကယ်လက်ရှိဖြစ်နေတဲ့အကြောင်းအရာကိုလည်းကျွန်တော်ပြောထားပြီးပြီအဲ့ဒီအတွက်ကိုယ့်ဟာကိုယ်ရေးဆွဲကြပါလို့လည်းကျွန်တော်ပြောတယ်မြန်မာလူမျိုးဒီအတိတ်ပဲရှိပါတယ်သူများကိုအာမကိုးခြင်းဘူးသူများဟာတွေမဒူးမှမလို့ခြင်းကိုယ့်ဟာကိုယ်ရေးပေါ့ဗျာသူတို့လေအဲ့ဒါကိုယ့်ဟာကိုယ်ရေးလို့ကောင်းသွားရင်အဲ့ဒီစနစ်နဲ့ခြိတက်လိုက်လို့ဘဒူသိပါလဲပဲစနစ်ကကောင်းမကောင်းလက်တွေရေးဆွဲပြီးလက်တွေကြည့်သုံးကြည့်ကြပေါ့ကျွန်တော်တို့ကသူများလောက်တာတွေလေကြည့်ပြီးတော့ကိုယ်နဲ့ကြိုက်မလားဆိုပြောနေတာကျွန်တော်မနေ့ကပဲရှင်းပြပြီးပြီလေဒီနိုင်ငံတွေကဒီမိုကရေစီကဒီလိုသွားနေတယ်ဗမာပြည်နဲ့ကြိုက်ချင်မှကြိုက်မှာတို့ကတော့ဒီတိုင်းသွားနေတယ်စင်ကာပူကဒီတိုင်းသွားနေတယ်ထိုင်းလန်ကဒီတိုင်းသွားနေတယ်တရုတ်ကဒီတိုင်းသွားနေတယ်ရုရှားကဒီတိုင်းသွားနေတယ်ဒါသူတို့ကိစ္စပဲလေဒါကျွန်တော်တို့ကိစ္စပဲမဟုတ်ဘူးအဲ့တော့အဲ့ဒီသူတို့ကိစ္စကိုကိုယ်နဲ့မကြိုက်ကိုယ့်အကူရေးကြပါဗျာမြန်မာနိုင်ငံမှာလူကြီးတန်း90ရှိတယ်လူတိုင်းမှာတာဝန်ရှိတယ်ကိုယ်လည်းဝင်ရေးပေါ့ကိုယ်လည်းအကြံပေးပေါ့ကိုမရေးတတ်ရင်ကိုရေးပေးမဲ့အမတ်မင်းကိုမဲပေးပေါ့အဲ့ဒီအမတ်မင်းကိုရေးခိုင်းပေါ့ तू ကလွတ်တော်မှာညင်းပေါ့ခုံပေါ့ဥပဒေပြုပေါ့မိမိအခွင့်အရေးဆုံးရှုံးနေတဲ့ထင်မြည်သည့်အမတ်လောက်ပြမိမိအဲ့ဒီကိုစားပြုံးမဲ့လူတယောက်ကိုတင်ပေါ့လူချင်းမင်းလှုပ်ရင်တက်လို့ပေါ့မလှုပ်ရင်လှုပ်တဲ့မဲ့လူကိုမဲပေးပေါ့ကျွန်တော်ကတော့ NLD ကိုပဲပေးပါလို့ပြောတယ်လူချင်းမင်းရဲ့သဘောပဲလေရေးခိုင်းအဲ့တော့ကိုရေးဆွဲတဲ့စနစ်တစ်ခုနာမည်ပါထပ်ပေးလိုက်လေမြန်မာစနစ်ကျွန်တော်ပြောပြီးသားလေဗမာစနစ်အဲ့ဒီစနစ်ကကြိုက်သွားရင်အခုလိုပဲ Apple ကိုကျွန်တော်တို့ Apple လို့ခေါ်နေရတယ်မဟုတ်ဘူးလားဥ Facebook ဆိုတာကကျွန်တော်လိုက်ခေါ်နေရသူတို့လည်းမြန်မာစနစ်ဆိုတခြားနိုင်ငံတွေကလိုက်ကျင့်သုံးမယ်လေဂုံတော်ယူအောင်ပါလေ brand ပေါက်သွားတာအဲ့ဒီ brand မျိုးကိုတိဆောက်ကြပါလို့ကျွန်တော်ကပြောတာဒါပေမဲ့အဲ့လိုမျိုးတိဆောက်မယ်ဆိုရင် customer is the king အရာကိုစားသုံးသူအမြင်နဲ့ကြည့်ရမယ်စားသုံးသူရဲ့အခွင့်အရေးမြင်နဲ့ကြည့်ရမယ်ကျွန်တော်တို့မဲပေးတဲ့အခါမှာလဲကျွန်တော်တို့ဒီစားသုံးသူဖြစ်တဲ့အတွက်ကျွန်တော်တို့အခွင့်အရေးကိုမဲလာတောင်းတဲ့လူကနားလည်ပေးရမယ်ကျွန်တော်တို့အကြိုက်ကို तू ကလှုပ်ပေးရမယ်ဒါမှ तू မဲရမှာ तू ကလည်းလွတ်တော်ကိုဆိုလဲ तू ရဲ့လှုပ်ပိုင်ခွင့်ကိုကျွန်တော်တို့လာရားချောက်လာပြီးတော့ရောင်းချတာကျွန်တော်ပြောတာတော့ customer အမြင်နဲ့ကျွန်တော်တို့ကြည့်မှာဈေးကွက်မှာဈေးဝယ်တဲ့အမြင်နဲ့ကြည့်မှာဈေးကွက်မှာကိုဈေးသက်ဝယ်တယ်မကြိုက်တဲ့ပစ္စည်းမယူဘူးလေအဲ့တော့ဒီပစ္စည်းကိုထုတ်လို့ရောင်းချတဲ့လူကကြိုက်အောင် तू လှုပ်ရတာမဟုတ်ဘူးလားရုပ်ရှင်လဲအတူတူပဲလို့ကျွန်တော်ပြောထားပြီးပြီလေအဲ့တော့အရာကိုစားသုံးသူနဲ့ဈေးဝယ်သူနဲ့ဈေးရောင်းသူအမြင်မျိုးနဲ့ကြည့်ပြီးတော့ကိုရွေးချယ်ကြလေကိုအခွင့်အရေးကိုတောင်းဆိုကြလေဒါကြောင့်ကျွန်တော်ဒီနေ့အဲ့ဒီစကားကိုပြောဖို့ကျွန်တော်တင်ထားတာမှန်ကန်ရွေးချယ်မယ်ကိုဟာကိုရေးဆွဲမယ်လို့ကျွန်တော်ပြောတာလေဘာလို့လူတကာကိုထိုင်အားကိုးနေကြတာတော့ဟိုနိုင်ငံကိုမျှော်ဒီနိုင်ငံကိုမျှော်ဟိုနိုင်ငံရဲ့ဖိအားကိုမျှော်ဟိုနိုင်ငံရဲ့အကူအညီကိုမျှော်ဘာလို့မျှော်နေကြတာတော့ကိုဟာကိုလုံးကြလေဘယ်သူမှမြန်မာနိုင်ငံကကျွန်တော်ပြောချင်တာကကိုဟာကိုရက်တည်နေတဲ့နိုင်ငံတစ်ခုပါမြေသူမှဖိအားပေးလို့မရပါဘူးကိုဟာကိုလှုပ်ချင်ကြိုက်တာလှုပ်လို့ရတယ်ရှင်းလေးကြိုက်တဲ့စနစ်ကြိုက်တယ်လို့လှုပ်ပါကျွန်တော်ပြောပြီးသားမြန်မာနိုင်ငံဖြတ်တန်းမှု၃ခုပဲရှိပါတယ်ဘယင်စနစ်ကိုလိုနီစနစ်လွတ်လပ်ရေးပြီးကာလဒီ၃ခုပဲရှိပါတယ်ဘယ်စနစ်တွေနဲ့ဘာပြေသွားခဲ့လားအားလုံးသိပါတယ်ဘယင်ခေတ်ကတော့ရှင်းတယ်ဘယင်ကဘသူ့ကောင်ကခိုးမချဘူးသူလည်းမသိဘူးစိတ်လည်းမဝင်စားဘူးသူကြိုက်တဲ့ပုံစံနဲ့သူအုပ်ချုပ်တာအဲ့ဒီချိန်မှာပြည်သူတွေအသာနာမထွက်ရဲပါဘူးဘာအခွင့်အရေးမှလည်းမပြောရဲပါဘူး
ဘယင်းကဒီနေ့လမ်းပေါ်ကဖြတ်သွားရင် तू ကြိုက်တဲ့လူတော်ကောက်ပါတယ်ဒီလူ तू မကျင်တဲ့တော့သေစီဆိုသေပါပဲတရားတာတွေမတရားတာတွေလူခွင့်တွေပြောလို့မရပါဘူးဒီလိုမျိုးစနစ်နဲ့ကျွန်တော်နေခဲ့တဲ့နိုင်ငံကလူမျိုးတွေပါပြီးတော့ကျွန်တော်တို့ရွေးချယ်လို့လည်းမရပါဘူးအင်္ဂလိပ်ကလာပြီးကိုလိုနီအုပ်ချုပ်ရေးလုပ်ပါတယ်ကိုလိုနီအုပ်ချုပ်ရေးလုပ်လိုက်တဲ့ခါကျတော့သူများလာအုပ်ချုပ်တော့သူများနီးတယ်သူများအုပ်ချုပ်တာခံခဲ့ရပါတယ်ဒါပေမဲ့ तू ကသူ့အုပ်ချုပ်ရေးစနစ်ကိုအသက်သွင်းဖို့အတွက် तू ကျောင်းတွေထောင်ပေးတဲ့အတွက်ပညာတွေသင်ပေးတဲ့အတွက်မှာအဲ့ချင်းမြန်မာနိုင်ငံပြည်သူတွေအလင်းနေပွင့်သွားပြီးတော့ဗိုလ်ချုပ်အောင်ဆန်းတို့အသက်20 30နဲ့နိုင်ငံရေးဘားတွေကျွယ်ဝဝပြီးတော့စာအုပ်စာတန်းတွေစာတက်သွားလို့စာဖတ်တက်သွားတာဒါကြောင့်ဘယင်စနစ်ကစာမတင်ထားတာပြည်သူတွေစာတက်ပြီးပုတ်ကံမှာဆိုလို့ကျွန်တော်ထောက်ပြလိုက်ပြီနော်ဒါပေမဲ့အင်္ဂလိပ်မင်းအဲ့ဒါ तू ကူးမဆိုင်ဘူးဒါကြောင့်ဗိုလ်ချုပ်အောင်ဆန်းအသက်20ကျော်ကျော်လေးနဲ့အသက်30ကျော်ကျော်လေးနဲ့စာတွေဖတ်တက်ပြီးတော့အင်္ဂလိပ်မျိုး British Social နဲ့ပြန်ပြောနေတာ तू စာပတ်တာအဲ့ဒီစာဘူးသူတင်တာအင်္ဂလိပ်မင်းတင်ထားပေးတာလေဟုတ်ပြီနော်ဟုတ်ပြီနော်ပြီးတော့လွတ်လပ်ရေးရပါတယ်အင်္ဂလိပ်မင်းလည်းမဟုတ်တော့ပါဘူးကိုလူမျိုးတွေပဲပြန်အုပ်ချုပ်တယ်ဘယင်တော့မဟုတ်တော့ဘူးဟိုစနစ်ယူမယ်လို့ဒီစနစ်ယူမယ်လို့ဟိုလိုဒီလိုဟိုလိုဒီလိုနဲ့ဖြစ်နေတာအနှစ်ပေါင်းမလောက်ရှိပြီလေလူကြီးမင်းတို့အားလုံးသိပါတယ်အဲ့တော့အဲ့ဒါတွေအားလုံးကိုကျွန်တော်ပြောထားပြီးသားနော်အဲ့တော့ကိုယ့်အကိုရွေးချယ်ကြလို့ကျွန်တော်ပြောတာကိုယ့်အကိုဆုံးဖြတ်ကြလို့ကျွန်တော်ပြောတာအဲ့တော့သူများကမလို့ချင်းကိုယ့်အကိုရေးပေါ့ကိုတွေးခေါ်ကိုပြောပေါ့မှန်ရင်လည်းမှန်မယ်ဘယ်သူသိပါလဲ Facebook ကျွန်တော်မနေ့ကထောက်ပြပြီးပြီလေဒီ Facebook ကြီးမပေါ်ခင်ကဒီလို Facebook ကြီးဒီနေ့ဒီလိုပေါ်ပြီးလူကြီးမျိုးနဲ့ကျွန်တော်စကားပြောနေဘယ်သူမှန်မျှော်မှန်းထားလို့လေဒါပေမဲ့အမျှော်မြင်ရှိသောအရှိကိုကြိုမြင်နိုင်သောလုပ်ငန်းရှင်ကြီးများက Facebook ကို investment လုပ်လိုက်တဲ့အတွက် Facebook ဒီနေ့ကဘာကျော်ပြီးတော့အခုလေးတွေပဲကျွန်တော်တွေ့လိုက်ပါတယ်သတင်းမှာမစ္စတာဇူကာဘက်ကြီးရဲ့ချမ်းသာကြွယ်ဝမှုကဘီလီယံ100ရှိသွားပါပြီ100 billion ပါတော့အမေရိကန်ဒေါ်လာတန်3သိန်းပါဘယ်သူသိပါလဲလူကြီးမင်းတို့ရေးဆွဲလိုက်တဲ့ဥပဒေတွေကတော့အဲ့လိုကဘာကြီးကနေပြီးတော့မိခိုရပြီးတော့ကဘာကြီးကိုထုတ်ကုန်တစ်ခုတွေနဲ့ရောင်းချလို့မရဘူးလို့ဘယ်သူထင်ပါလဲကိုဟာကိုကြပါလို့အဲ့ဒါကြောင့်ကျွန်တော်ပြောနေတာအားလုံးမှတာဝန်ရှိပါတယ်သူများဟိုလူလောက်ပြီးမဲ့ဒီမမျောနေပါနဲ့ကိုဟာကိုလောက်ကြပါဒါကြောင့်ကျွန်တော်ပြောတယ်ကိုဟာကိုရေးဆွဲမယ်ဒါကြောင့်ကျွန်တော်ပြောမယ်ကိုဟာကိုရေးဆွဲဖို့အတွက်မှန်မှန်ကန်ကန်ရွေးချယ်ပါပြီးတော့ကျွန်တော်ပြောပြီးသားအကောင်းမြင်လေးနဲ့နေကြပါအေးနေကြပါအဲ့ဒါမှကျွန်တော်တို့ตาရသောလူပောင်ကိုတိဆောက်နိုင်မယ်လို့ပြောကြရင်ကျွန်တော်ဏီကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်မနေ့ပြင်မှာကျွန်တော်ဏီကုန်းကိုရှစ်လေးလုံးအကြောင်းကိုပြောပြီးတော့ဏီကုန်းချုပ်ပါတော့မယ် conclusion မနေ့ပြင်ပြီးပါပြီ conclusion နောက်ဆုံးအပိုက်ကိုပြောပါတော့မယ်မင်္ဂလာပါအားလုံးကိုကျေးဇူးတင်ပါတယ်